္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဩဂတ်လ16ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတင်မှာတော့တနင်္သာရီတိုင်းရေဖြူမြို့နယ်မှာစစ်ကောင်စီတပ်ရဲ့မီးရှို့မှုကြောင့်အိမ်အလုံးရေ40ကျော်မီးလောင်သွားပါတယ်။ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌဖြစ်သူဒေါ်ညိုအေးကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကသူ့ရဲ့နေအိမ်ကနေလာရောက်ဖမ်းဆီးခေါ်ဆောင်သွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ကိုစံတင်ပို့နေတာကိုစစ်ကောင်စီကဘာလို့တင်းတင်းကြပ်ကြပ်ပိတ်ပင်ထားပါလဲ။ဒီတနေ့ချင်းပြည်နယ်မှာငတ်ဖြားယောဂအခြေအနေကဘလောက်ထိဆိုးရွားနေတယ်လဲဆိုတာနဲ့မုံပြည်နယ်ရေဘေးကယ်ဆယ်ရေးမှာဘသူတွေကအဓိကလှုပ်ဆောင်နေကြတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါတနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ဧကနိကျေးရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးမှုကြောင်းနေအလုံး40ထက်မနည်းမီးလောင်ပျက်စီးသွားတယ်လို့ဒေသခံတွေနဲ့မြို့နယ်ပကဖတာဝန်ရှိသူတွေကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့မှာတိုက်ရင်အား100ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကထိုးစစ်ဆင်ဝင်ရောက်လာတဲ့အတွက်ဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့ဧကနိကျေးရွာထဲမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဟာဧကနိကျေးရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးကနအိုးမှအင်ချေ40ထက်မနည်းပျက်စီးထားတယ်လို့ကျေးရွာတွင်မီးခိုးလုံးတွေထပ်မံပေါ်လာနေတဲ့အတွက်နေအိမ်မီးလောင်ပျက်စီးမှုပိုများလာနိုင်တယ်လို့ဒေသခံတွေပြောဆိုချက်အရသိရပါတယ်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်ဧကနိဝဆွန်တော်ကျေးရွာပါဝင်ကျေးရွာ၈ရွာလောက်ကဒေသခံပြည်သူလူထု1000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်ဩဂုတ်လ15ရက်နေ့မှာတော့စစ်ကောင်စီတပ်ဟာထွက်ပြေးတိမ်းရှောင်နေတဲ့စစ်ပေးရှောင်ပြည်သူတွေခိုးလုံလာနေတဲ့နေရာဘက်ကိုရောက်ရှိလာပြီးဒေသခံပြည်သူ5ဦးကိုဖမ်းဆီးသွားတယ်လို့စစ်ကောင်စီတပ်ရဲ့လက်နက်ကြီးလက်နက်ငယ်ရန်တမ်းပစ်ခတ်မှုတွေကြောင့်စစ်ပေးရှောင်ပြည်သူတို့နဲ့ဘုံကြီးတပါသနတ်ထိမှန်ဒဏ်ရာရရှိသွားပါတယ်ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌဖြစ်သူဒေါ်ညိုအေးကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကစစ်တွေမျိုးမင်းကန်ရက်ွက်မှာရှိတဲ့သူ့ရဲ့နေအိမ်အထိရောက်ရှိလာပြီးတော့ဖမ်းဆီးခေါ်ဆောင်သွားပါတယ်။မနေ့ကနေ့လယ်ပိုင်းမှာဖမ်းဆီးခံရတာဖြစ်ပြီးလက်ရှိသူ့ကိုရဲတပ်ဖွဲ့ကပုံမှန်905ခကွေအမှုနဲ့စစ်တွေထောင်ကိုပို့ဆောင်ပြီးတော့ဖန်စီချုပ်နှောင်ထားတယ်လို့မိသားစုတွေကပြောပါရယ်ဒေါ်ညိုအေးဟာဩဂတ်စ်လ23ရက်နေ့မှာစစ်တွေចောင်းသားတမကကဥဆောင်ကျင်းပတဲ့56နှစ်မြောက်စစ်တွေဆံပြတနာနေ့မှာတက်ရောက်ခဲ့တဲ့ကိစ္စနဲ့ဖန်စီခံရတာဖြစ်နိုင်တယ်လို့သမီးဖြစ်သူကပြောပါရယ်စစ်တွေចောင်းသားတမကကဥဆောင်ပြီးတော့ကျင်းပတဲ့56နှစ်မြောက်စစ်တွေဆံပြတနာနေ့ဟာ1969ခုနှစ်ဩဂတ်စ်လ23ရက်နေ့ဆန်ရှားပါမှုကိုဖြည့်ရှင်းပေးဖို့စစ်တွေမှာလမ်းပေါ်ထွက်ပြီးတော့ဆန္ဒပြတောင်းဆိုသူတွေကိုစစ်တပ်ကပြစ်ခတ်ခဲ့တဲ့အတွက်လူပေါင်း300နီးပါးတေဆုံးခဲ့ရတဲ့နေ့ကိုအောက်မေ့ပြီးတော့ကျင်းပကြတာဖြစ်ပါတယ်တေဆုံးခဲ့တဲ့သူတွေကိုတတိယအောက်မေ့တဲ့အနေနဲ့ဩဂတ်စ်လ23ရက်နေ့ကိုစစ်တွေဆံပြတနာနေ့အဖြစ်ရခိုင်မျိုးသားတွေကတက်မှတ်ပြီးတော့နှစ်စဉ်နှစ်တိုင်းကျင်းပလာခဲ့တာဖြစ်ပါတယ် KNU ကင်းမြို့တန်းစီယုံတို့ရဲ့တွင်ရမူချုပ်ဟောင်းပတိုမန်းရှာလဖန်းရဲ့2022ခုနှစ်လူငယ်ကောင်းဆောင်စုကိုကရင်ပညာရေးအတွက်ဦးဆောင်လမ်းပြပေးသူတူဖြစ်တဲ့ကော်သူးလေအထက်တန်းကျောင်းတစ်ခုကလူငယ်အမျိုးသမီးကျောင်းအုံနော်ဟေတီဂျူးကိုဘေးအချင်းမြင့်လိုက်ပါတယ်ဒီအကြောင်းကိုဖန်ဖောင်ဒေးရှင်းကမနေ့ကဩဂုတ်လ15ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။နော်ဟေဒီဂျူးဟာကရင်ပညာရေးနဲ့ယဉ်ကျေးမှုဌာန KECD လက်အောက်ရှိကျောင်းဥဆရာမတဦးဖြစ်ပြီး2018ခုနှစ်တုန်းကဒူမရဲ့ကျောင်းကိုဂျူနီယာကောလိပ်အဖြစ်တိုးချဲ့ဖွင့်လှစ်ခဲ့ပါတယ်။ကျောင်းဝင်စဉ်တုန်းကကျောင်းဆရာဆရာမ10ဦးနဲ့ကျောင်းသူကျောင်းသား82ဦးသာရှိပေမဲ့အခုမှတော့ကျောင်းသူကျောင်းသားအယောက်900ကျော်ကျောင်းဆရာကျောင်းဆရာမအယောက်30အထိရှိလာခဲ့ပြီဖြစ်ပါတယ်။စူရရှိတဲ့နော်ဟေဒီဂျူးကိုဖန်ဖောင်ဒေးရှင်းကဩဂုတ်လ12ရက်နေ့ကတောင်ငူခရိုင်မှာကျင်းပပြုလုပ်တဲ့83နှစ်မြောက်ကရင်မျိုးသားအာဆာနေနေအခမ်းအနားမှာဂုဏ်ပြုချီးမြှင့်ပေးအပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစူကတူမအလုပ်ပုံမလုပ်ကင်နိုင်ဖို့အတွက်အထောက်အပံ့ခွန်အားအဖြစ်အမေရိကန်ဒေါ်လာ4000ကိုငွေသားနဲ့ပေးအပ်ခဲ့တာဖြစ်ပါတယ်။က
ကလေးမျိုးနယ်ကလေးရာစကြိုကာလမပေါ်ရှိအောင်ရွာကတင်ဆိုင်ကုန်းအနီးပြည်သူတွေတွာလာနေတဲ့လမ်းဘေးမှာထောင်ထားတဲ့မိုင်းသုံးလုံးကို CNO UCR နဲ့ CNDF တပ်ဖွဲ့ဝင်မိုင်းရှင်းတဲ့လူတွေကရှာဖွေတွေ့ရှိပြီးတော့ဖြုတ်သိမ်းလိုက်နိုင်ပါတယ်။ဩဂတ်စ်လ14ရက်နေ့မနက်7:00နာရီအချိန်မှာအထူးကိမရှိမိုင်းဖြုတ်နိုင်ခဲ့ကြတာဖြစ်တယ်လို့အဲ့ဒီပူပေါင်းတပ်ဖွဲ့တွေကထုတ်ပြန်ပါတယ်။အခုထောင်ထားတဲ့မိုင်းတွေကဘယ်အဖွဲ့ကထောင်ထားတဲ့ဆိုတာကိုတော့မသိရသေးပါဘူး။ ဩဂတ်စ်လ14ရက်နေ့မနက်ပိုင်းတုန်းကလည်းကလေးမျိုးဘူဒါလန်ခွဲအနီးအမိုက်ရှင်းလင်းနေတဲ့သူတယောက်မိုင်းနေမိပြီးတော့ပောက်ကွဲသွားလို့သေဆုံးသွားခဲ့ရပါတယ်။ဒါပြင်ပြီးခဲ့တဲ့ဩဂတ်စ်လ10ရက်နေ့တုန်းကလည်းညောင်တော်တင်ဆိုင်ကုန်းအနီးမှာနွားတစ်ကောင်ကမိုင်းနေမိလို့နွားနားမှာရှိနေတဲ့ပြည်သူတယောက်ကသေဆုံးပြီးနှစ်ယောက်ကတော့ထိခိုက်ဒဏ်ရာရရှိသွားပါတယ်။ ခုနားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ကစံတွေတည်ဆောင်းနေတာကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်ပိတ်ပင်လာတဲ့အတွက်အခက်အခဲဖြစ်နေရတယ်လို့စံကုန်းသည်တွေ
မယ်အခုနောက်ပိုင်းမှာထောက်ခံစာမပါလို့ရှိရင်စစ်စည်းရေးဂိတ်တွေကငွေညှစ်တာတွေချိန်ချောက်တာတွေနဲ့ကြုံတွေ့နေရတယ်လို့ကုန်သည်တွေကပြောပါတယ်ကျောက်ဖြူမြို့အဝင်ကျောက်တလုံးစစ်စည်းရေးဂိတ်ကမူရစ်ရဲနဲ့စစ်ကောင်စီတပ်သားတွေဟာဆန်အိတ်တင်လာတဲ့ကားတွေကိုဖမ်းဆီးပြီးဆန်ကုန်သည်တွေကိုလည်းချိန်ချောက်ပြောဆိုတာမျိုးတွေကားပေါ်ပါလာတဲ့ဆန်အိတ်တချို့ကိုပေးပြီးမှပြန်လွှတ်တာမျိုးတွေရှိခဲ့တယ်လို့ကာယကံရှင်ဆန်ကုန်သည်တွေကပြောပါတယ်ဟုတ်ကဲ့အရှောက်တဲမှာနှစ်ရက်လားဖိုက်ပဲရှင်အောင်လို့ပြင်မိပါတယ်။ဒီကျွန်တော်လေးကြက်ပါတယ်။ဒီအရှောက်တဲမှာသုံးရက်လေးရက်လားဖိုက်ပဲဖို့လားဖောင်းဖို့ဒီလိုပြောပါကျွန်တော်ကို။ဟုတ်ကဲ့ဒီကော့သမတ်တွေပါအုံးခွာခေါ်တော့ပါဆန်တဲ့လေးအုံးခွာပါဆန်ပါရှင်ဒီစေကိုရလားပါပါလေ။အဖမ်းမကြက်ရှင်ရဲ့ဟွာဖိုက်ကသူ့ဆန်ဟွာကော့ဒစီကိုဆန်နိုင်စီပြရပါဖို့တဲ့။ဒီမှာသုံးစီကိုဖြားပြရပါတယ်။စီဘေးတဲ့အမုန်တိုင်းနဲ့ခံခဲ့ရတဲ့ရခိုင်ပြည်နယ်မှာလေယာစိုက်ပျိုးဖို့အခြေအနေတွေမပြေတော့သလိုဆန်စည်းစပါးစည်းတွေဟာလည်းတက်နေတဲ့အချိန်မှာအခုလိုစစ်ကောင်စီတပ်သားတွေကငွေညှစ်နေတာဟာကုန်စည်နှုန်းကိုပုံမမြင့်တက်စေတဲ့အတွက်စားသုံးသူပြည်သူတွေကိုပဲအခက်တွေ့စေတယ်လို့ကုန်သည်တယောက်ကထောက်ပြပြောဆိုပါရယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးကြောက်ဖြူမျိုးနဲ့အုတ်ချုပ်ရည်မှုဦးမျိုးမင်းထွန်းကိုနရေစီယာကဆက်သွေးမေးမြန်းခဲ့ရမှာသူကသူတို့တွေအနေနဲ့အခုလိုဆန်တောင်းတာမျိုးတွေမရှိဘူးလို့ပြောပါရယ်သူကဒီလိုပါခါတိုင်းလေးသူယူပြီးတော့သွားကြတယ်ကြီးရဲ့အဲ့ဒါမျိုးယူပြီးမသွားတဲ့အချိန်မျိုးမှာလမ်းမှာစစ်စေးတော့ပါမလားပါမလားတော့ဘာလို့ယူခဲ့တယ်ကမျိုးမေးတာများလားရှိပါတယ်အဲ့ဒါမျိုးကျွန်တော်တို့ခေါ်ပြီးတော့ပြောတာလည်းရှိပါတယ်ကျွန်တော်တို့ကတော့သူတို့ရှေ့ဆန်တောင်းတာတွေရှိပါတယ်ကျောက်တော်မင်းပြားနဲ့မြောက်ဦးမျိုးနေတွေကလေအေက9000ကျော်ဟာဩဂတ်စ်လလာဆန်ပိုင်းကမိုးကြီးပြီးမြေကြီးရှမ်းခဲ့တဲ့အတွက်ကြောင့်လေယာဉ်မြေတွေရွေလုံးမှုပျက်စီးခဲ့ရတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ကဩဂတ်စ်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်22ခုနှစ်ဆက်အာဏာသိမ်းဖို့ကြိုးစားတဲ့အချိန်ကစပြီးချင်းပြည်နယ်မှာငှက်ဖြားရောဂါဖြစ်ပွားမှုနှုန်းတိတိတတမြင့်တက်လာရကနေဒီနှစ်မှာတော့မနစ်ကထက်ငှက်ဖြားဖြစ်ပွားမှုနှုန်းက20နီးပါးမြင့်တက်လာနေပါတယ်ကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ရပ်ဘတ်ဖွဲ့စည်းတွေကတော့ချင်းပြည်နယ်မှာငှက်ဖြားဖြစ်ပွားမှုက outbreak အဆင့်နီးပါးအထိဖြစ်လာနေတယ်လို့ပြောပါတယ်ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနက Saliva Corp ကတင်ပြပို့ထားပါတယ်ငှက်ဖျားယောဂအများဆုံးဖြစ်ပွားနေတဲ့မြို့နယ်တွေကပလဝထန်တလန်ဟာခါကမ်ပလက်မတူဘီနယ်မင်းတပ်တို့ဖြစ်ပါတယ်မနှစ်ကငှက်ဖျားပိုးမတွေ့ရှိခဲ့တဲ့ဖလန်းမြို့နယ်မှာဆိုရင်ဒီနှစ်ငှက်ဖျားယောဂတွေဖြစ်ပွားနေပြီးတိတိတ်နဲ့တွန်းဆက်မြို့နယ်တွေမှာလည်းငှက်ဖျားလူနာတွေအတွေ့များလာတယ်လို့ရှင်းပြနေမှာကျွန်မရေဆောက်ချောမှုပေးနေတဲ့ဖွဲ့စည်းကြီးတစ်ခုရဲ့တွင်ရမှုတူကပြောပါတယ်ငှက်ဖျားယောဂကဒီချင်းပြည်နယ်မှာတော်တော်လေးကိုစိုးရိမ်ရတဲ့အဆင့်ထိကိုမြင့်တက်လာနေတယ်ပေါ့နော်ဒီတနှစ်နှစ်နှစ်အတွင်းမှာလေအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ကျမတို့အစားတော့ဒီပလဝါတို့ကမ်ပလက်တို့မင်းဒက်တို့ပြီးတော့ထန်တလန်ပေါ့လေဒီနေရာတွေကနေပြီးတော့ငှက်ဖျားယောဂါဖြစ်တဲ့အကြောင်းလေးတွေပေါ့နော်ဆေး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  report တွေကျမတို့ရတယ်အဲ့ဒါရပြီးတော့အခုဒီနှစ်ထဲမှာဆိုလို့ရှိရင်မနှစ်ကထက်ကိုနှစ်ဆလောက်ပိုပြီးတော့များလာတာပေါ့နော်ငှက်ဖျားကြောင့်ဆုံးပါသွားတဲ့သူတွေလည်းရှိတယ်ငှက်ဖျားကြောင့်အုံနှောက်ကိုငှက်ဖျားပိုးရောက်ပြီးတော့ဆေးရုံတင်ရတဲ့သူတွေထဲမှာအသက်3နှစ်အရွယ်ကလေးတွေပါပါလာတယ်ကိုဝင်ဆောင်တွေပါပါလာတယ်ပေါ့နော်အသက်15နှစ်အထက်အသက်အပိုင်းခြားကငှက်ဖျားအများဆုံးဖြစ်
Pipuanibi, BF look corre, Plasmodium falciparum, Nepia Pipuamuga, Donze Chow Yagai no, B. Bilo corre, Plasmodium fibres, Nepia Pipuamuga, Lizzie Yagai no name, Nepiapo, Nemu, the Piane, Dreciare, Lunaga, Nesele Yagai no, Pipuanibare, Ade, Sene out, Clary Male, Nepia Pipuamu nonga, Nitelani B, let alone mom, Sashi Yagai no, a tea, Shinibare, Anna Dainbo, Josamu Daimiga, Tantalan, Haka, Palan, Donzan, Mente, Madubine, Belawa Munerui. Nepia, Amipia, Siman, Losong, Ede, Munerui, Pipare, Hushimaro, Eddie Munerui, Ha, Nepia, Pipuamu, no, so in the Agala on Samadam, Midela needed a beam. Nepia, outbreak, Niba, a tea, Pila needed a look, Chinjamae, a prezi, Riga, Biobare, Chimbi Nema, Nepia Yoga, Kuda Gagwego, Lemian Tiaoswa, Sound Yet, Debime, Second Siga, Leonard Kulo, Donshani Bean, Nepia, Siwane, Sisin Chanari, Dudu Tam, Yashi Zebo, Data Drain, a prezi, Rigo, Nila Musone, PRP. ထိချုပ်နေပါတယ်စက်တက်စစ်ကြောင်းထိုးမှုကြောင့်ရှင်းပြည်သူတွေဟာတောတောင်နဲ့စစ်ပေးချောင်းရမှုတဒေတာမှတခြားဒေတာတို့အလုံးအယင်ရွှေပြောင်းနေထိုင်ရမှုကြိုတင်ကာကွယ်ရေးမလုံဆောင်နိုင်မှုနဲ့စောလျင်စွာစေဝါကုတ္တချင်းမပေးနိုင်မှုကြောင့်မြပြယောဂဖြစ်ပွားမှုပုံမှုမြပြလာတာဖြစ်ပါတယ်ချင်းရေးရအဖွဲ့ချုပ်မှလက်ထောက်ညွှန်ကြားရေးမှုစလိုင်းဘန်ဆွစ်ဆန်ကခုလိုပြောပါတယ်လိုပဲကြုံရကြပန်နဲ့
ပေးပေါ့နော်ဒါလို့ဆေးဝါးလုံးလုံးမှုမရှိလဲဆိုတော့ကျွန်တော်ဖန်ဒင်းပေးမှာဒီမန်ကအရင်ကြီးတဲ့အခါကျတော့ဖန်ဒင်းကမနိုင်တဲ့ပိုင်ပင်လူရအကမနိုင်တဲ့ပိုင်တွေတွေ့နေရတာပါရှင်ပြည်နယ်မှာ2024အီဘီကနေ2024အီဘီလအထိမြဖြာလူနာပေါင်း450ခန့်ရှိပြီးလက်တလုံးအသေးစိတ်ဈေးငွေတော့မရနိုင်သေးကြောင်းကျွန်မ၏အဖွဲ့တာဝန်ရှိသူတွေကပြောပါတယ်ဒီနယ်အတွင်းဖြစ်ပွားခဲ့တဲ့ရည်ကြီးမှ
มุมบินเนี่ยแต่ว่าเพื่อพิสูจน์เนี่ยเป็นเนี่ยทุกท่านยังลงงานได้มาสิ่งของสิ่งประกอบคุณยี่สองยี่เป็นอะไรมาชีดาเจ้ากู้ทุกท่านสองยี่เนี่ยได้พิจารณาลงบุกเกษตรยี่เอาไปตั้งวงชีดตัวอุกาเปียวอะไรเปียเลยชาลาอีจะโน้ตีพระฮิดาไปตั้งวงเปียโลกีเลยช่วยติดลบบ้างติดชาวบ้านมุ่งสิ่งโน้ตีพระฮิดาเต็มเลยแต่เนี่ยแต่เนี่ยวันงานนี้เลยคุณยี่เก้าเนาะคุณยี่สองยี่ยังกะลาส่วนนั่นแหละก็ลงมาติดชาวดีอะ โน้ตีเนี่ยเท่าปานอะไรโยนเนี่ยเท่าปานอะไรเอาโน้ตเนี่ยเท่าปานอะไรสิปีเนี่ยเท่าปานอะไรไม่ใช่โน้ตโม่สมัยยี่ยวทงมูเจ้าโอโกล่าสามัญกาสับีมุมบินเนี่ยบีเลียนใจโตใจมีอยู่อยู่ในดูมายี่จีเยี่ยมบุรีเพื่อปลอดภัยบีลู่เย่ต้องเนี่ยชี้จีบีตัวก้าจงดีขยันละวะยี่จีมูดังโกบีเลียนอยู่ในกาสู้ว่าส่งขันซ่าขยันละเพื่อบีมีปอยกว่าเนี่ยยี่ในปายกว่าเด็กกาไอ้หนังสู้นัดเท่านี้บ้า ลู่เย่ต้องโจโก้ยายเกษตรสังคันสักคนคู่แทนพยองช่วยขยับอะไรยี่จีมูโก้สิ่งสิ่งมุมบินเนี่ยวุ้นเจ้าอู่วังจีเต็งอู่สองเนี่ยอภัยกาเกษตรสังคันจะช่วยแทนตัวยาบีซาต้าเสียจะช่วยกูแฮมยาเหล่าตากุญีปีแก่บีเม่เปียเนี่ยทุกท่านยังลงงานสิ่งนี้มาดูกุญีรามาชีบุโลยี่เบตินปีดูดีเอพยศเชียร์ตียาบาร์เลยี่เบตินปีดูดีฮะสิ่งสิ่งเล็กๆเชิงสาต้ากงเลยอภัยเว้ยกงเพียสีเรื่อยสามวันเดือนเดือนเดือนตัวเปียเนี่ยทุกท่านเนี่ยบุกเข้าโจ
တော့ပြည်내ထူထောင်ရေးလုပ်ငန်းစဉ်တွေမှာစစ်ကောင်စီရဲ့အကူအညီတွေကိုမမျှော်လင့်ထားကြောင်းနဲ့အခက်အခဲတွေရှိနေပေမဲ့အချင်းချင်းအပြန်အလှန်အကူအညီနေကြတယ်လို့တန်လင်းတိုင်းကပြောပါတယ်။ပြည်내ထူထောင်ရေးတော့ဘာလို့မလုပ်လဲ။အစိုးရဖွဲ့ကပေးတာကအကူအညီမရှိဘူး။ဆက်တော့ဒါပြောရတဲ့ကိစ္စမှဆိုရင်ဒီကွက်ကိုပဲလှပါလာတယ်။ကွက်ကိုလည်းတော့အတူတူနဲ့ကိုယ်နဲ့ပဲလှပါလာတယ်။ရင်းနှီးမြှုပ်မှုကြောင့်ပျက်စီးသွားခဲ့တဲ့စဘာခင်းတွေကလည်းကုန်ကျစရိတ်တွေကြီးမြင့်နေတာကြောင့်ပြန်လည်ဆိုက်ပြုတ်ဖို့အခက်ကြုံနေရတယ်လို့စစ်ကောင်စီဘက်ကလည်းလက်ရှိအခြေအနေကိုမျိုးစဘာပြင်ထောက်ပံ့ပေးတာမရှိဘူးလို့တောင်သူလေသမားတွေကပြောဆိုပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့မေလတုန်းကလည်းမြန်မာနိုင်ငံကိုမူခါမုန်တိုင်းတိုက်ခိုက်မှုကြောင့်ရခိုင်ပြည်နယ်အပါအဝင်တိုင်းနယ်ပြည်နယ်ခုနှစ်ခုမှာလူဦးရေသိမ်းတဲ့ခြေမုန်တိုင်းဒဏ်သင့်ခဲ့ပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေကိုထိထိရရကူညီဆောင်ရွက်ပေးခဲ့တာမရှိပါဘူး။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။